ရလာပေါ်သွားပြီးခြေချတယ်မခင်နေသည်မရှိရနေရမှာကျွန်တော်ကနေရမယ်ဟုတ်လားချစ်ဆက်တဲ့ဖြစ်တဲ့များချက်ချင်းမြတ်တာဟာစစ်မှန်သလားမဖြစ်နိုင်သေးတဲ့နောက်ကျိုးတွေကြောင့်နေဒီညတွေဝက်ကန်ရဒေစီတွေပွင့်နေကြပြီခင်နေစီပြန်လာမလားအေးစက်တဲ့စောင်းညလေးမှာတယောက်တည်းငါ့ကိုကြံကတော့မင်းချိုက်တဲ့ကော်ဖီတစ်ခွက်နဲ့စီဂရက်ကိုခဲရတယ်ခဲအောင်တီးတွေနားထောင်ဖို့တဲ့ရေဒီယိုတန်ချဲ့ရတယ်တရိယာရဲ့တိတ်တွေငါတယောက်တည်းအိမ်နေမင်းစီရောက်နေတဲ့စိတ်တွေကလေယာနေတယ်မပိတ်နေချိန်တိုင်းကလမ်းနေရတာမေးပေးခဲ့တဲ့တခါတည်းရန်ကအနံ့ညာမင်းအတွန်းကပြိုလာခဲ့တဲ့လာဗန်နဲ့ပန်းညာတရိယာရဲ့ကြောင်းနေစစီပြီးတော့ပြောပြခြင်းနေမျက်ရည်တွေကိုမိုးရီရဲ့မတယောက်တည်းရောချခြင်းနေအိမ်မရတဲ့ညနဲ့တေးမှာလမ်းမပေါ်ကိုပြေးထွက်ခြင်းမင်းရဲ့ပြောင်းဝနာခြင်းမှုကိုကုစားဖို့တဆေးပါဝင်မင်းဝေကပြရရလို့သတိရကြောင်းနေပြောပြမယ်တွင်းနေတရဝတကောင်ဟာငါလက်တရားနေလွတ်ကြတယ်မောင်ချုံနေကပြတပုတ်လက်ကြည်ကွင်းမှုရဲ့အယောင်များအချင်းနေရင်းနဲ့လမ်းမကြီးရတပြေးပြေးနဲ့မောင်သွားရှမ်းသူမဲသောနေရများကိုခောက်ခါဖက်နေမင်းရှိရမြို့ဖြစ်တဲ့ကကဲနာလဲရင်နဲ့နေခိုးပြလေးတွေမင်းကိုလွမ်းလို့ရန်ကုန်မြစ်ထက်သက်သေးတယောက်တည်းကမှရှူတူပိုင်း39လမ်းရဲ့မနက်တွေလွမ်းနေရဆွေးနေရနီလေးနဲ့ဝေးနေရမင်းကြိုက်တဲ့ကပြားတွေရေငါကုံကရေဖြောပေးနေရမင်းရှိနေတဲ့အတိတ်တွေကိုပဲရောက်နေတဲ့အတွေ့အကြုံကောင်းကင်ဘဝငါကလေးတွေမင်းရှိနေရက်ကိုပြေးနေကြငါတယောက်တည်းလမ်းလျှောက်ရင်လမ်းပြောက်မင်းရဲ့ကဘာတွေကနေငါ့ကိုလမ်းမလွမ်းတော့ဆောက်ထားတဲ့အိမ်လေးထဲမှာတယောက်တည်းတူနေကြမယ်ချစ်ချင်းမုန်းချင်းနာကျင်ချင်းနဲ့မင်းနဲ့ပဲတူပြီးမြမယ်